ဒါကတော့2022မှာ ViVO ရဲ့ပထမဆုံးဝင်ရောက်လာတဲ့ Y21 လေးကို unbox လုပ်ပြီးကြည့်မှာပါအရင်ဆုံးသူ့ရဲ့ဈေးနှုန်းကိုပြောရမယ်ဟေ့ဆိုရင်တော့သူက3,59,900နဲ့အမျိုးမျိုးအနေနဲ့တိုင်းမှာရှိတဲ့ ViVO ကောင်တာရှိတဲ့ဆိုင်တိုင်းမှာဝယ်ယူရရှိနိုင်ပါတယ်အခုအသစ်ထွက်လာတဲ့ Y21 ကတော့ ViVO Y20 ထက်ပိုကောင်းလားကျွန်တော်တို့ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါကျွန်တော်တို့ဒါ ViVO Y21 RAM 464 kit ပေါ့ကြည့်ရအောင်ပါ unbox လုပ်လိုက်ပါအဲ့တော့ဘာတွေပါတော့အဲ့တော့ကဲထုံးစံတိုင်းပဲပေါ့ကျွန်တော်တို့အရင်တိုင်းပဲ 0.7 လောက်ရှိတဲ့ဆီလီကွန်တစ်ခါတည်းပါလာပါပြီသူ့ရဲ့နောက်ပြီးရင်ကျွန်တော်တို့ဒါအာမကန်ကဲနဲ့ကတ်လောက်ပါမယ်ပြီးရင်ပါလို့ဆက်ကြည့်အောင်โอเคဒါကတော့ကျွန်တော်တို့ ViVO Y21 ရဲ့ဒီဇိုင်းအသားနာလေးပါဒါကျွန်တော်တို့အပြာရောင်ပေါ့ metallic blue လို့ခေါ်တာပေါ့ဒီကောင်မှာပေါ့နော် Y21 မှာကင်မရာကတော့နှစ်လုံးပဲပါမှာဗျ main camera 30 megapixel နဲ့2 megapixel macro camera ပါမယ်နောက်8 megapixel selfie ပါမယ်ပေါ့နော်ဒါအကျန်းခဏကြည့်လိုက်ပါဟုတ်ပါတော့ဆိုတော့ဒီတစ်ခေါက်တော့ကျွန်တော်တို့81 quick charging ခေါင်းကိုတစ်ခါလေးထည့်ပေးပါပြီ Y20 တုန်းကဘူးထဲမှာ80 watt charging ပါမလားဘူးเนาะတခါလေ80 watt charging ကောင်းပါတယ်နောက်နှစ်ချက်တော့ပါမလားနောက် Type C 2ပါမယ်အဲ့တော့ကျွန်တော်တို့တကယ်လို့ ViVO Y21 ဖုန်းကိုဝယ်မယ်ဟေ့ဆိုရင်ပါမယ့်ပစ္စည်းတွေကအာသွင်းကြိုအာသွင်းကောင်စင်ထွေးပင်ကာပါစင်ကက်ကပါပါမယ်နှစ်ချက်ကတော့ကျွန်တော်တို့အရင်ဖုန်းတွေထုံးစံတိုင်းအခုနှစ်ချက်ကတော့ပါမလာတော့ဘူးပေါ့เนาะနှစ်ချက်ကတော့ကျွန်တော်တို့ပါမလာတော့ပါဘူးအာသွင်းကြိုအာသွင်းကောင်ဖုန်းပေါ့เนาะဒါပဲပါမယ်အဲ့တော့ trendy design ဆိုတော့ဒီကောင်က 8.0 mm ဆိုတာ9000 mAh ပါတဲ့ဖုန်းတွေထဲမှာပါတယ်လို့ပြောလို့ရတဲ့ design ပါเนาะကျွန်တော်တို့ဒီလောလောဆယ်ထွက်ထားတဲ့ Note 11 global version ဆိုရင်တော့သူ 8.02 တင်တယ်မဆိုးစလောက်လေးထူတယ်တော့ဒါပလေးပဲเนาะအဲ့ကောင်လည်းပါတယ်ဒီသူ design နောက်ထူးခြားချက်တစ်ခုအနေနဲ့ကျွန်တော်တို့ဒီနှစ်ပိုင်းမှာထွက်တဲ့အားလုံးကခစ်စားနေတဲ့ flat brain design ကိုပဲတုံးထားတယ်ဒါပေမဲ့ तू ပြောမှာတော့ဒီဘေးခုံတော့ 2.5 cap လို့တော့ပြောထားသေးတယ်ပေါ့ဒီဇိုင်းအသွင်ပြင်က flat frame တွေဖြစ်သွားပြီကျွန်တော်တို့ ViVO ရဲ့ရိုးရာအတိုင်းကတော့notch ကြီးတော့ပါသေးတယ်ပေါ့နော်ကဲဟုတ်ပါပြီအဲ့တော့သူတို့ပြောတာ hello full view ပေါ့နောက်တော့ဒီဇိုင်းအသွင်ပြင်ကိုတစ်ချက်အသေးသေးကြည့်အောင်ဒါViVO Y21 ရဲ့ဒီဇိုင်းအသားနာလေးပါနောက် back cover ကတော့ plastic ပါပဲလက်ရာကတော့ကျွန်တော်တို့ထင်ချင်ပါတယ်နောက် shape လေးတွေပါတယ်သူကဒီ slim trendy design ဆိုရင်ဖုန်းကတော့9000 mAh battery ပါပေမဲ့ပါတယ်ဆိုတဲ့အရာဒါကိုခံစားရတယ် key တွေကတော့မြင်တဲ့အတိုင်းပဲကျွန်တော်တို့volume up down ပြီးရင် power button မှာကျွန်တော် side mount fingerprint ပါဝင်တာကိုတွေ့ရပါတယ်နောက် mono speaker ပဲဖြစ်ဖို့များပါတယ်ပြီးရင်ကျွန်တော် type C ကောင် 3.5 mm jack port ရဲ့နောက်ကျွန်တော် century ကတော့တစ်ချက်ကြည့်လိုက်အောင် screen size က 6.5 ပါเนาะ 6.5ViVO ရဲ့ထုံးစံတိုင်းကတော့ကျွန်တော်တို့ sync cap ကတော့နှစ်ကပ်ပေါ့sync cap နှစ်ကပ်ထည့်ရင် memory cap ပါစိုက်လို့ရပါတယ်အဲ့တော့ViVO ချစ်သူတွေအတွက်နောက်ထပ်ရေးကြည့်ရတာတခုရပြီပေါ့အဲ့တော့ power ဖွင့်ပြီးတော့ကျွန်တော်တို့ကြည့်လိုက်ရအောင်ပါကျွန်တော် Android 11ဖြစ်သွားမယ်နောက် Phantom OS 11သုံးရမယ်လို့ပြောပါတယ်power ဖွင့်တော့မှတစ်ချက်ကျွန်တော်တို့ဂျာထဲမှာပြောစရာရှိတာသူ့မှာပါတဲ့ SoC ကတော့ကျွန်တော် Helio MTK Helio P35 တက်ဆင်ပေးထားပြီးတော့ GPU ကတော့ PowerVR G8320 ပါဝင်တာဖြစ်ပါတယ်။ SoC ဘိုင်းအနေနဲ့ကတော့အရင်တိုးတက်လာတာတော့မရှိဘူး။ရခင် Y20 နဲ့ဆွမ်းဆောင်ရည်ချင်းမတိမ်မင်းဖြစ်တဲ့ MTK P35 ကိုသုံးပေးထားတယ်။နောက်ဒီ ViVO မှာတခုဆိုးတာကဘာဆိုးတာလဲဆိုတော့အမြဲဒီဘယ်တော့မှကျွန်တော်တို့ dot display ပေးမှလည်းမသိဘူး။အခုချိန်ထိ VCA မှာလည်းဒီသူ့ရဲ့ hello full view ပေါ့သူတို့ခေါ်တဲ့ ViVO ခေါ်ဆို hello full view screen ဒီ notch ကြီးကပါတော့ပဲ punch hole လေးနဲ့ဘယ်တော့မှလာမလဲတော့မပြောတတ်ဘူးပေါ့နော်အခုချိန်ထိကတော့သူကကျွန်တော်တို့ဒီတိုင်းပဲပြေးတော့မယ်ပေါ့ကင်မရာပိုင်းအနေနဲ့ဆိုရင်တော့ Y20s မှာ Y20 နဲ့ 20s မှာတော့ဗျာကင်မရာ3လုံးပါတယ် Y21 မှာတော့သူကင်မရာ2လုံးနဲ့ပဲထည့်ပေးလိုက်တော့တယ်ပေါ့ကင်မရာတစ်လုံးတော့ပြုတ်သွားတယ်အပေါက်ဖုန်းမှာတစ်ချက်ပြနော် Phantom OS ဟိုဟာဒီ
RAM ကဒီမဲ့ဆို extension ပါသွားတဲ့အတွက် RAM 5GB ပေါ့ဗျာတနည်းအားဖြင့်ပြောရင်ဒီပုံမှန်ကျွန်တော်တို့သုံးတာ RAM 4GB extension ပေးတာ 1GB ဆိုတော့ RAM 5GB ရမယ် 64GB storage ကတော့ Android version 11သုံးရမှာဖြစ်ပါတယ်အဲ့မှာကျွန်တော် display ကိုပြောရမယ်ဟဲ့ဆိုရင် display ကကျွန်တော် 6.5 inch IPS LCD ကျွန်တော်တို့ Full HD တော့မရဘူး HD display ပဲတက်ပေးထားပါတယ်အဲ့တော့ကျွန်တော်တို့ကင်မရာလေးတစ်ချက်ဆန်းပြီးမယ်ပေါ့နော်ViVO မှာပါတဲ့သူ့ရဲ့ကင်မရာလေးဒီဘက်မှာတော့ကျွန်တော်မြင်နေရတဲ့အတိုင်းမြင်လို့ရအောင်ကျွန်တော် join ပေးထား screen လေးပါပြလိုက်တာပေါ့နောက် backlight HDR ပေါ့အခုနောက်ပိုင်းမှာခေတ်စားလာတဲ့ Super HDR မှုတွေလည်းပါလာပြီပေါ့နော် backlight HDR နဲ့မှာရိုက်လို့ရပါတယ်ဒီလိုမီးဟဲ့လားမီးနောက်မှာမီးရောင်ကြီးရှိနေအရင်တော့ကျွန်တော် focus ဖြတ်လို့မရတာတွေမေးလိုက်ပါတော့ဒီလိုမီးဘန်းရှိနေတဲ့ဟိဆိုရင်တော့မျက်နှာကို focus ဖြတ်ပြီးရိုက်လို့ရပါတယ်ဒါကျွန်တော်တို့ technology မှာလည်းတွေ့ရတယ်အခု ViVO မှာပါလာပြီပေါ့နော်ဒါဒီကျွန်တော်တို့ပုံမှန်ဒီဖုန်းတွေမှာကိုနောက်မှာမီးအလင်းရောင်ရှိနေဟဲ့လားကျွန်တော်တို့မီးကို back cam ပြီးရိုက်လို့ရပြီပေါ့နော်ဒီနောက်မှာထားပြီးတော့လည်းရိုက်လို့ရပြီ macro lens ကတော့ကျွန်တော်နည်းနည်းလေး focus ဖြစ်ရတော့နည်းနည်းလေးကြည့်ရတယ်ဒါဆိုရင်ဒါကျွန်တော်တို့super macro move နဲ့ရိုက်ထားတဲ့ဟာလေးပေါ့နော်ဒါကျွန်တော်တို့မိုက်ပါ portrait လေ portrait ပုံလေးလည်းမစိုးเนาะဒီသူ့ရဲ့ texture တွေပါတက်လာတွေ့လားမိုက်တယ် camera မစိုးပါဘူးเนาะဒီလောက်ဆိုဒါသူ့ရဲ့ portrait မူလေးပါပြီးရင်ကျွန်တော်တို့ panorama ပါမယ်မိုးထဲမှာတစ်ချက်ဝင်ကြည့်ရအောင် live photo ရိုက်လို့ရမယ်နောက် pro move ပါတဲ့အတွက်ကတော့ကိုစိတ်ကြိုက်ချိန်ပြီးတော့ဟလာဒီ white balance တွေ ISO တွေကစားပြီး auto focus เนาะကျွန်တော်ISO ဆော့လို့ရမယ် shutter speed ဆော့လို့ရမယ်ပေါ့နော်ဒါတွေဆော့ပြီးတော့ဒါကတော့ camera ဘိုင်းနည်းနည်းလေးလိုက်စားတဲ့သူအတွက်ဆိုရင်တော့ပို့ပြီးတော့ click လို့ရမယ် pro move ပါတဲ့အတွက်ကတော့နောက်ဒီ HDR portrait light effect တွေပါလေပါသေးပြမယ်เนาะကျွန်တော်ဒီမှာ portrait light effect တွေနဲ့လည်းသုံးပြီးတော့ဒီထိတ်က portrait light effect သုံးပြီးတော့လည်းကျွန်တော်တို့ဒီမှာရိုက်လို့ရတယ် filter တွေကတော့ထုံးတယ်ကျွန်တော်တို့ရိုက်လို့ရတယ်ပေါ့နော် filter တွေလည်းပါပြီးသားပါကဲဟုတ်ပြီ selfie camera လေးတစ်ချက်ဆန်းလိုက်အောင် selfie camera ကတော့မြင်တဲ့အတိုင်းပဲဒါလုံးဝချော auto ချောသူကသူ8 megapixel ပဲပြောဘာပဲပြောမွညက်နေအောင်လှပနေအောင်ကျွန်တော်ဒီမှာပြင်ပေးထားတာကိုတွေ့ရမှာပဲမွညက်လှပနေအောင်ပြီးရင်အဲ့မှာ selfie မှာကျွန်တော်တို့ပါတော့ဒီ face beauty ဆိုပြီးတော့ကျွန်တော်ဒီမှာတွေ့လားအားလုံးမြင်တိုင်း face beauty ဆိုပြီးတော့ကျွန်တော်တို့ဒီ skin tone တွေပြင်ကျင်တာလားဒီ post ကတော့ကျွန်တော်တို့ internet ချိန်ပြီးတော့ViVO ရဲ့ဒါ exclusive feature လို့ပြောလို့ရတယ်ဘယ်လို post ပေးတင်တယ်ပါညာပါတာပေါ့နော်ဒီကောင်ကပြီးရင်ねကျွန်တော်တို့ပုံမှန် photo မှာရိုက်ကြည့်အောင် beauty တွေပါရင်မပါဘဲနဲ့เนาะဒါရိုးကျွန်တော်တို့ photo အဲ့တော့မိုက်တယ်ဆိုတာသူဈေးတန်းနဲ့သူကင်မရာနဲ့ကတော့ဟုတ်နေတာပဲဗီဒီယိုတစ်ချက်ကြည့်အောင်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ resolution ဘယ်လောက်နဲ့ရိုက်လို့ရတော့ရှေ့ကင်မရာနဲ့ပဲချိန်လိုက်တော့เนาะဘယ်လောက်ရိုက်လို့ရဆိုတော့ကျွန်တော်တို့ video resolution ကကျွန်တော်တို့ 1080p full HD နဲ့ကျွန်တော်တို့ရိုက်လို့ရပါတယ်เนาะ watermark ကmodel watermark ထည့်ခြင်းဒီပဲထည့်လို့ရတယ်ပေါ့เนาะကျွန်တော်တို့ရိုက်လိုက်တာနဲ့shot on ViVO Y21 လို့ပါတော့ကဲအဲ့တော့တပုံလောက်တက်ပုံရိုက်ပြလိုက်မယ်เนาะ okay အဲ့တော့ကျွန်တော်ဒီเนาะ ViVO Y21 ဆိုပြီးတော့ဒီမဲ့ပါတော့တာကိုတွေ့ရအောင်အဲ့တော့ရေးစာထည့်ခြင်းနဲ့ဟိတ်ဆိုရင် setting ထဲမှာ watermark လေးထည့်လိုက်ရင်ရပြီပေါ့เนาะဒါViVO Y21 ရဲ့ကင်မရာလေးပါပြီးရင်ကျွန်တော်ဒီ security ထဲမှာဝင်ပြီးတော့သူရဲ့ fingerprint လေးတစ်ချက်ဆန်းကြည့်အောင်ပေါ့เนาะနောက် face sensor လည်းပါတယ် fingerprint လည်းပါတယ်သူ fingerprint plus button fingerprint plus pin ဘာသုံးချင်တော့ pin ပဲသုံးလိုက်မယ်เนาะဒါဆိုကျွန်တော် fingerprint ပြရပြီပေါ့နော် fingerprint လေးလည်းတော်တော်သွတ်ပါတယ်ဟောတင်ပွင့်ပဲ fingerprint လည်းမိုက်ရပါတယ်เนาะကျွန်တော်ဒီမှာဒါတော့ကျွန်တော်တို့ ViVO V21 ရဲ့ကာလာရုပ်ထွက်တဲ့အတန်လေးကိုကျွန်တော်တို့ဆန်းလို့ရအောင်ဗီဒီယိုလေးဖွင့်ပေးလိုက်တာဖြစ်ပါတယ် speak ဒီ power နဲ့ speaker ကတော့ mono speaker ပဲပါဝင်ပြီးတော့ကျွန်တော်တို့အတန်ဖက်အနေနဲ့လည်းရခင် Y20 လောက်အတန်ဖက်ပဲရမယ်ဖြစ်ပါတယ် speaker ကအရန်တိုးရဲ့အထက်မှာတော့မပါပါဘူးရုပ်ထွက်အနေနဲ့ကတော့ကျွန်တော်တို့720p ပဲရတာဖြစ်တဲ့အတွက်ကတော့အနည်းငယ်ပါတယ်လို့ခံစားရပါတယ်
3,600,000လောက်သုံးပြီးတော့ Full HD Black display ပါရင်တော့ပိုကောင်းမယ်လို့ပြောချင်တယ်ပေါ့နော်။ဒါရီအနေချုပ်အနေနဲ့ပြောရမယ်ဟေးဆိုရင်တော့ ViVO Y21 လေးဟာအားလုံးမြင်တွေ့ခဲ့တဲ့အတိုင်းပဲသူ့မှာပါဝင်တဲ့ကင်မရာတွေကကျွန်တော်တို့ megapixel အရာနည်းတယ်ပြောပေမဲ့စုံစုံလင်လင်နဲ့လှလှပပဓာတ်ပုံလေးရိုက်လို့ရတာကိုတွေ့ခဲ့မယ်လို့လည်းထင်ပါတယ်။နောက်9000 mAh battery ကတို့တနေ့တာဒီလုပ်ငန်းတွေဆောင်ရွက်ဖို့အတွက်ကတော့လုံလောက်တဲ့81 fast charging နဲ့ဆိုတော့လေဒါအာသွင်းစနစ်မှာလည်းမဆိုးတဲ့အနေအထားတစ်ခုမှရှိတယ်။နည်းနည်းလေးပြောချင်းရရှိတယ်ဆိုပါရှင် display ဘိုင်းအနေနဲ့ကတော့ 720p display ပဲပါတာကြီးကတော့တိတ်ပြီးတော့မမိုက်ဘူး speaker ကလည်း mono speaker ဖြစ်နေသေးတယ်ပေါ့ gain စောမဲ့သူအတွက်ဆိုရင်တော့သူ့ရဲ့ပါဝင်တဲ့ဒီ MDKP35 ကတော့ gaming ကို specially အထောက်ပံ့ပေးတဲ့ SoC တစ်ခုမဟုတ်ပါဘူးတခါတလေစောတဲ့သူတွေအတွက်ပဲအဆင်ပြေမှာဖြစ်ပါတယ်အဲ့တော့ဒီကုန်းချုပ်အနေနဲ့ကတော့ smart ကြကြ design လှလှနဲ့ကျွန်တော်လုပ်ငန်းခွင်မှာအဆင်ပြေပြေတနေ့ကုန်အားခံတဲ့ဖုန်းတစ်လုံးရှာနေရင်တော့ ViVO Y21 ကကျွန်တော်တို့ရွေးချယ်ရတစ်ခုဖြစ်မယ်လို့ပြောရင်းနဲ့ဒီမှာပဲဒီကုန်းချုပ်လိုက်ပါတယ်အားလုံး stay safe stay strong ပါ Here we go